လက်ဗရန်မြို့နယ်လေကမြမခမြေကဘာကနေ့စဉ်ပြိုကျလာနေပြီးတာကျိုးနိုင်တာကြောင့်ဒေသခံတွေကိုတူခိုထကာကွယ်နေရပါတယ်မင်းညို့ပေးပို့ထားပါတယ်ခင်ဗျာအခုရပိုင်မြေတူလာတာကြောင့်ဘကိုးတိုင်းလက်ဗရန်မြို့နယ်လေကမြမခမြေကံပေးကမြေသားတမန်ကမ်းမပြိုကျလာနေပြီးတာကျိုးမဲ့အခြေအနေရှိတာကြောင့်ဒေသခံတွေကိုတူခိုထလုပ်နေရတယ်လို့ပြောကြပါတယ်မြမခမြေက AR မြေနဲ့ဆက်နေတာကြောင့်ရေကနေ့စဉ်တိုးနေပြီးကမ်းကတဖြည်းဖြည်းနဲ့ဤကျနေတာကြောင့်တကယ်လို့သာတာကျိုးသွားခဲ့ရင်ရွာ20ကျော်လောက်နဲ့လေကပေါင်းများစွာရေနစ်မြုံမဲ့အခြေအနေရှိနေတယ်လို့ဒေသခံတယောက်ကပြောပါတယ်လုံခဲ့တဲ့နှစ်နှစ်လောက်ကသူတို့တွေတရုတ်တွေပါနေလာရိုက်သေးတယ်လာရိုက်ပြီးတော့အဲ့ဒီကဘာမှမလုပ်ခဲ့နဲ့ဒီတိုင်းမပြစ်ထားတယ်ကြာကမ်းအကျေကျေလာပြီးတူးတူကြလာလေပဲပြီးတော့ကာပဲပဲကြာအခုတချမ်းပဲဝိုင်းပေါ့ကကဆင်းလာတယ်တော့ဒီကအခုမူရီရဖြစ်နေတယ်ပေါ့ဘာမှလုံးမပြေနိုင်ဘူးပေါ့သူတို့တွေအိတ်တောင်ပြေးမယ်ပြီးတော့အိတ်ကြီးတွေပြေးရင်မြေရွာသူသားတွေဝိုင်းပြီးတော့မြေထည့်ထည့်ပြီးတော့မြေကြီးကောက်အောင်လောက်ပဲအိတ်တွေနဲ့မြေကြီးကောက်အပေါ်တာလည်းပဲအောင်အောင်လောက်လုပ်ပြီးသားကြတာဝဲရှိသူတွေကရေလမ်းကြောင်းလွှဲလာလုပ်ပြီးပြီမဲ့အဲ့ဒီနေမှာပဲကမ်းကထပ်ပြိုကျလာနေတာကြောင့်အိမ်တွေရွှေ့ပြောင်းနေကြရတယ်လို့ဒေသခံတယောက်ကပြောပါတယ်ဒီနေ့ကိုကိုဘူးအိုက်တာတန်းနေဦးစေဒါနဲ့ကျေရပြေးနေမှာသူတို့ဦးလို့ကြတာကွာကြည့်နေတော့သူတို့ကြတာမနေ့ကသူတို့ရေလွှဲကြောင်းလာလို့ပဲသူတို့ရေလွှဲကြောင်းလာလို့သူတို့ကြိုက်ဘူးကြပါသူတို့ဒီနေ့လာလို့ပါလေအဲ့ဒါပေါ်ကြားအဲ့နေရရှိအဲ့ဒီကြားအဲ့ကိုသူကထပ်ဖို့ထပ်ဖို့လာတော့တော့ဘာတယောက်ကမှဆားသေးတယ်အဲ့လိုကိုယ်ကလေးသူတရားလုံးမပြီးခဲ့ပြင်းနေဒီလိုဘယ်မှာလုံးဝပါရဖို့ဒီတို့ဝင်နေဘူးရွှေ့တာအပီစီရထုတ်ပူတာလေဒါတို့တို့အေဂျီပီစီပါကြောင့်ဒါတော့တို့ရေးလိုက်ရတို့လူတွေပါကြောင့်ပူတာလေသူတို့တော့တို့တွေကိုသူကသွေးနေနေတာမှာတော့သူကနေတာချင်းတို့တို့တွေကိုပီစီတော့ဟိုတော့ရှိနေတော့ဇူလိုင်လ14ရက်နေ့ပါတော့ပြည်မြို့ဆယ်ပြောင်းဌာနကအီအစ်စ်တာဝန်ရှိသူတယောက်ရောက်ရှိလာခဲ့ပေမဲ့ဝန်ထမ်းအင်အားနဲ့ဆက်ရန်ရားတွေတော့ပါမလာပါဘူးသူညွှန်ကြားချက်နဲ့ဒေသခံတွေရဲ့လှုပ်အားနဲ့မြေကြီးအိတ်တွေတာရဲ့နှစ်ဖက်လုံးမှာချနေကြပေမဲ့ရေကတော့ဆက်လက်တက်ဆဲပဲလို့ကြေးရွာအုပ်ချုပ်ရေးမှူးကပြောပါတယ်ဟောရေပြိုးတယ်ဒီနေ့နေတာဂျာသားတွေဝိုင်းပြီးတော့ရေကားရှိနေပြီးရေကားတွေကုန်ချပြီးတော့လှုပ်ခိုင်းနေတယ်ဒီလိုလည်းတော့ကြေးရတဲ့ကျောင်းကအီးရောက်လာတယ်ဥဆုံးကရောက်သူကုမနဲ့မကြည့်ချက်ပြီးသူခိုင်းနေတဲ့အကုန်လုံးလှုပ်ပြီးလှုပ်ဆယ်ရန်တရတော့ဘာမှမလို့ဒီကလောအားနေပဲဟောမြေကြီးအိတ်တွေထပ်ပြီးတော့မြေရှိရလည်းကတ်တယ်နောက်ကလည်းကတ်ဆယ်ရန်တရတော့လာတာမကြည့်ဘူးအဲ့ဒါဒီသားပြည်ပြီးတော့ဒီသားရဲ့တွင်နေကနောက်တာနဲ့ဒီရဒီမိမခတာကြားလေဆိုအေးက9000ဝန်းကျင်လောက်ရှိတယ်ကျွန်တော်တို့အုပ်စုဆယ်အုပ်စုလောက်က15အုပ်စုလောက်ကတော့ဇာနဲ့ပတ်သက်တယ်မြေမခမြစ်က AR မြစ်ရဲ့မြစ်လက်ထက်တစ်ခုဖြစ်ပြီး AR မြစ်ရဲ့ကြီးတာနဲ့မြေမခမြစ်ကပါနှစ်စင်ရေကြီးလေးရှိပါတယ်ရေကြီးတာနဲ့အတူမြေမခမြစ်တစ်လျှောက်ကာယံထားတဲ့တာတွေကျိုးတာကြောင့်နှစ်စင်ရေကြီးနှမြုပ်မှုတွေမြေမခဘေးကရွာတွေမှာကြုံရလေးရှိပါတယ်အရင်ကလည်းရေကြီးတာတွေတာကျိုးတာတွေဖြစ်ခဲ့မှုပါတယ်အခုအနေထားအရရေကဆက်တက်ပြီးတာကမထိန်နိုင်လို့ကျိုးသွားခဲ့ရင်တော့လေကပေါင်း9000ကျော်နဲ့ကျေးရွာအုပ်စုပေါင်း15အုပ်စုအထိရေကြီးနှမြုပ်ပျက်စီးဝယ်ရှိတယ်လို့ဒေသခံစပ်ပြွေးဝန်ထမ်းအငြိမ်းစားတယောက်ကပြောပြပါဗျာကျွန်တော်မင်းညိုပါခင်ဗျာ